ဒီနေ့ကျွန်တော်အင်စတောနောမနေပါနဲ့ရမင်းမီနေ့စတိုင်ကိုတစ်ချက်နဲ့လဲပါ။ဒီနေ့ကျွန်တော်ပြင်ကျွန်တော်မှာမျှော်လင့်ထားလဲပါ။ဒီလိုပေါ်ကြောက်ရတဲ့ဒီမှာကော်ပီသွားရပါမယ်နော်။ကျွန်တော်တောင်းမှာလည်းကျွန်တော်တစ်ချက်ခဏထွက်ထားလဲပါ။ပြင်ကျွန်တော်ဒီမှာကိုယ်ခဲတဲ့သွားပါမယ်။ကျွန်တော်ဒီမှာကျွန်တော်ကိုကြားတဲ့ channel ပေါ့နော်။
ဒီမှာကျွန်တော်ဒီခါတောင်းလို့ရပါတော့ကျွန်တော်ပြင်ဒီမှာရရှာပြပါမယ်ဝိုင်းတီတီဆော့ဝဲဆိုပြီးတော့ဝိုင်းတီတီဗီဒီယိုတောင်းလို့ထားဆိုပြီးတော့အဲဒါကျွန်တော်ဒီကျူးတရားကျွန်တော်ကြိုက်တဲ့ channel ပေါ့နော်ဒါကျွန်တော် channel လေးပါကျွန်တော်ဒီမှာပါလို့တော့မှာကျွန်တော် play on ဒီကောင်လေးကျွန်တော်ဒီမှာဒီရရဝိုင်းဆိုရင်ကျွန်တော်ဒီမှာချက်ချက်ထားလိုက်ပါဒီမှာအအောင်ငါးစင်းနဲ့ဗီဒီယိုငါးစင်းနဲ့ဖိုင်ရှိပြီပေါ့နော်โอเคကျွန်တော်ဒီမှာမူရင်းပါဒီကောင်လေးချက်ကလေးလိုက်ပါပုံပြလိုက်ပါပြီးကျွန်တော်ဆက်လုပ်ဆိုးရဲပြင်သွားပါမယ်ပစ်တခါတည်းတူမှာအခုလိုချပါမယ်နော်ပြီးကျွန်တော်ဒီမှာပေးမှာတိတ်မလဲပြီးကျွန်တော်ဒီမှာဒေါင်းလုပ်ပလက်တီကျွန်တော်ခုနက်ခုနက်
ဒီကနေ့ကျွန်တော်ပြီးတော့ကျွန်တော်ဒေါင်းလုဒ်နေတာရယ်ခါရရပါတယ်တကယ်လို့ဒီမှာတချို့ကကြာကျွန်တော်အဲရတဲ့ကောင်းလေးမပြတော့ပါဘူးဒီကောင်းလေးဆိုကျွန်တော် ကျစ်နေပြီလေပါကျစ်နေပြီလေကျွန်တော်စနောင်းမှာငါးစင်းနဲ့ဖိုင်ပေါ့နော်အကုန်လုံးဒီမှာကျွန်တော်ပေါ့အော်တိုဒါခါနဲ့တောင်းနေပါရဲ့နော်ကျွန်တော်တို့ပေါ့အော်တိုတောင်းပါမယ်ဒီကောင်လေးကကျွန်တော်ဒီမှာပရမောက်ဆုံးဒီမှုလောက်ပါတော့တခါတွင်းမှာနောက်တစ်ခါကျရင်သူကအော်တိုဆက်ပြန်ခွင့်ရတယ်ဘိုင်းကဒီသူရဲ့ ဖိုင်ပြန်သွင်းရနည်းနည်းတော့အလုပ်လုပ်လျှောက်ပါတယ်ဒါပေမဲ့ဒီကောင်လေးကကျွန်တော်ရဲ့ channel မှာပဲ channel ပြေချော်ဗီဒီယိုတောင်းမှာဆိုရင်ကျွန်တော်ဗီဒီယိုတွေကိုတစ်ချက်ကလေးလိုက်ရတယ်ကျွန်တော်ရဲ့ ဒီနေ့မှာကျွန်တော်တို့ကဘုဒ္ဓကေကျွန်တော်ကိုမဝရရှာမယ်ဆိုရင်ကျွန်တော်ဒီမှာ ကိုကြက်တဲ့ဆိုင်မှာကျွန်တော်ဝင်တောင်းလေးရပါတယ်နော်ဒီပုံမှာတင်ပေးရပါတယ်ကျွန်တော်နောက်ဆုံးပါရှင်တော့နောက်ဆုံးပါချင်ပါတော့ကျွန်တော်ဟာလေးရကြောင်းအဲ့ဒါလေးနည်းနည်းတက်ပါရနော်ကျွန်တော်တစ်ခါသုံးတစ်ခါပြန်ထည့်ရပါရနော်โอเคအားလုံးအစီအစဉ်လုံးနေပါရနော်ဒီကောင်လေးဆိုကျွန်တော်ဒီမှာတောင်းလေးပါရနော်ဒီပြီးတော့ ဖိုင်နေကိုတစ်ချက်ကလေးလိုက်တာနဲ့ကျွန်တော်ဗီဒီယိုလေးကိုအလွယ်တကူအများကြီးဒေါင်းလုဒ်ရပါတယ်နော်။ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်။နောက်မှာဖိုင်နယ်ဆက်လက်ဆောင်ပြပေးပါအောင်နော်။ဟုတ်ကဲ့ဘိုင်ဘိုင်